ကြာတာပရင်းနီကရှင်ပြိုင်ကစားခဲ့တဲ့ဘူတန်ပရီးမီးယားလိပွဲစဉ်၁၂ရက်ပွဲစဉ်တစ်ပွဲအဖြစ်အောင်ကျော်နိုင်ရဲ့ဒရက်လိုင်ယာ SC အသင်းဟာ RTC SC အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါပြီ။အဆိုပါပွဲစဉ်မှာအောင်ကျော်နိုင်ကဒရက်လိုင်ယာ SC အသင်းရဲ့တိုက်စစ်နေရာကနေပွဲထွက်ပါဝင်လာခဲ့ပါပြီ။ပွဲကစားချိန်၄မိနစ်မှအသင်းပေါ်ရဲ့ပံ့ပိုးမှုကနေအောင်ကျော်နိုင်ခေါင်းတိုက်အဆုံးသတ်နိုင်ခဲ့ရသောဒရက်လိုင်ယာ SC အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါပြီ။ဝဲကစားချိန်6မိနစ်မှာလေတောက်ပြန်ပေါ်ပြီးမှုကနေအောင်ကျော်နိုင်ရဲ့ခေါင်းတိုက်ချက်9ပေါက်နဲ့လွဲချော်သွားခဲ့ပါတယ်။ဝဲကစားချိန်မိနစ်20မှာ RTC SC အသင်းအခြေပါကိုပြန်လည်ရရှိခဲ့ပါတယ်။ဝဲကစားချိန်24မိနစ်မှာပြိုင်ဘက်ကိုသမားရှိတက်နေရကိုအခွင့်ကောင်းယူပြီးအောင်ကျော်နိုင်အဝေးကန်ချက်ဖြင့်ဂိုးရရှိဖို့ကြိုးစားခဲ့ပေမဲ့9ပေါက်နဲ့အနည်းငယ်လေးလွဲချော်သွားခဲ့ပါတယ်။အဲ့နောက်အောင်ကျော်နိုင်ရဲ့ခေါင်းတိုက်ချက်ဟာလည်းရွေးချော်နေခဲ့ပါ යි ဒုတိယပိုင်းအစမှာ RTC FC အသင်းနောက်ထပ်သွင်းကိုတကုတ်ထပ်မံသွင်းယူနိုင်ခဲ့ရသောပွဲကိုပြန်လည်ဦးဆောင်နိုင်ခဲ့ပါ යි ပွဲကစားချိန်59မိနစ်မှာအောင်ကျော်နိုင်ရဲ့ကန်ချက်ကပြိုင်ဘက်နောက်ခံလူလမ်းထဲထိပြီးရွေးချော်သွားခဲ့ပါ යි အဆိုပါဖြစ်ရက်ကိုဝင်းလေတိုင်က VAR ပြန်လည်ကြည့်ရှုပြီးပန်နတီအဖြစ်သတ်မှတ်ပေးလိုက်ပါအောင်ကျော်နိုင်ဟာသူ့ကြောင့်ရရဲ့ပန်နတီကိုသူ့ကိုယ်တိုင်ပဲအဆုံးသတ်ကဒရက်လိုက်ယာ SC အသင်းခြေပါကိုပြန်လည်ရရှိခဲ့ပါဝဲကစားချိန်82မိနစ်မှပြိုင်ဘက်ကစားသမားကိုဆွဲထားခဲ့ရသောဒရက်လိုက်ယာအသင်းကိုသမားကဒိုင်းရိုက်အနီးကပ်ပြထုတ်ပယ်ခံလိုက်ရပါ၁၀ရောက်သေးပဲကျန်တဲ့ဒရက်လိုက်ယာ SC အသင်းဟာ RTC SC အသင်းကိုဘလို့မှရှင်ကစားနိုင်ခြင်းမရှိတော့ဘဲသွင်းကိုများဇက်တိုက်ခွင့်ပြုလိုက်ရပါတယ်။ပွဲအပြီးမှာတော့အောင်ကျော်နိုင်ရဲ့ဒရက်လိုင်ယာ SC အသင်းဟာ RTC SC အသင်းကို5ဂိုး2ဂိုးဖြင့်ရှုံးနိုင်သွားခဲ့ပါတယ်။အဆိုပါပွဲစဉ်မှာသွင်းကို2ဂိုးသွင်းယူခဲ့တဲ့အောင်ကျော်နိုင်ဆိုတဲ့အကြောင်းကိုပြသပေးခြင်းဖြစ်ပါတယ်။ဒီရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။